ကျွန်တော်ဒီနေ့ပြောမယ့်ပိုင်းကတော့ဒီ blast injury နဲ့ပတ်သက်ပြီးတော့ medical aspect ပါအဲ့ဒါလေးအကြောင်းပြောပြသွားမှာဖြစ်ပါတယ်ကျွန်တော် learning objectives တွေအနေနဲ့ကတော့ဒီ blast injury ရဲ့ epidemiology ကို discuss လုပ်မယ်နောက်ပြီး blast injury ရဲ့ physics ကို describe လုပ်ပါမယ်နောက်တစ်ခါတော့ special scenario လေးတွေကိုတော့ describe လုပ်သွားမှာဖြစ်ပါတယ် blast injury ဆိုတာပါလဲပေါ့နော်အဲ့တော့ terrorist တွေရဲ့ဒီလုပ်ရကြောင်မလို့တည်ဆုံးမှုတာကျွန်တော်တို့ Oklahoma City မှာဆိုတော့168ရောက် World Trade Center မှာဆိုတော့လူပေါင်း1000ကျော်အဲ Madrid train bombing မှာဆိုတော့200ကျော်တည်ဆုံးတယ်နောက်တူချူ Syrian attack မှာဆိုရင်တော့12ယောက်တည်ဆုံးပြီးတော့ American anthrax ကျောင်းမှာ5ယောက်ဆုံးတယ်လို့တွေ့ရှိရပါတယ်အဲ့တော့ physics of blast injury ပေါ့နော်အဲ blast shock wave ပေါ့သူကဘာလဲဆိုတော့သူက pressure ဒီsource တကွာနေပြီးတော့ဒီ pressure တကွာ readily transmit လုပ်လာပြီးတော့ဒီကာထားတဲ့ surrounding medium တွေကိုသူကရောက်ရှိသွားတာပါလေအဲ့တော့သူမှာ component သုံးခုရှိပါတယ် positive phase ရယ် negative phase ရယ် now mass movement of wind blast wind လို့လည်းခေါ်ပါတယ်အသုံးခုရှိပါတယ် the defining characteristic of conventional explosive is the variation in ambient pressure over time characteristic conventional explosive characteristic ကို define လုပ်မယ်ဆိုရင်တော့သူကဒီအချိန်တစ်ခုကြာတဲ့အထိမှာဖြစ်လာတဲ့ ambient pressure variation ကိုသူကဆိုလိုတာဖြစ်ပါတယ် positive phase အတွင်းမှာဆိုရင်တော့ wave ကပို့ပြီးတော့ဒီ ambient air pressure နဲ့အတူမြန်မြန်များလာနိုင်ပါတယ် the blast over pressure လို့လည်းခေါ်ပါတယ် biological effect ဒီ conventional blast ရဲ့ biological effect တရားဒီပဲပုံမူတလဲဆိုရင်တော့ peak over pressure ရဲ့แล้วก็ duration of positive phase positive phase block จ๋าเลยแล้ว over pressure peak ก็ block ชื่อเลยไอ้ปอมูดีบาเลยอ๋อ blast injury ป่ะเนาะอ๋อ blast wave เนี่ยဆိုရင်ตัว injury ဖြစ်နေတယ်ဘာလို့လဲဆိုတော့ตัวဒီဒီအပြင်ကနေပြီး external loading ဒီ body နဲ့ organ ကိုตั้วပြီးတော့ loading ဖြစ်ခြင်းအပြင်ตัว injury ရနိုင်ပါတယ်ဒီလေးပါဝင်တဲ့ organ organ นี่ပါဆိုရင်ตัวပြင်ပမှာဒီ external side ဒီဘာတစ်ခုမှမရှိပဲねinternal injury မှာလည်း internal injury လည်းဖြစ်စေပါတယ်အဲ့တော့ဘာလဲဆိုတော့ middle ear ရယ် now lens ရယ် now GI tract တွေဖြစ်စေပါတယ်အဲ့တော့ blast injury ကိုကျွန်တော် categories ခွဲကြည့်မယ်ဆိုရင်တော့ the primary ရှိမယ် secondary ရှိမယ် tertiary ရှိမယ် combine ဆိုပြီးရှိပါတယ် now primary blast injury ပေါ့နော်အဲ့တော့သူရဲ့ဒီ pressure wave ကိုရဲ့ concussive effect က victim ဘောတို့က dry ရောက်ရှိပါတယ်ပြီးရင် air and tissue interface ကြမှာ shear effect တွေပေါ်ပါတယ်ဟုတ်ဘယ်အချိန်မှာဖြစ်လဲဆိုတော့ဒီ angle space အချင်းဒီအလုံးပိတ်ထားနေရမှာ detonation ဖောက်ခွဲလိုက်တဲ့အချိန်မှာပုံပြီးဖြစ်ဖို့ chance ပုံများပါတယ်အဲ့တော့ဒီ primary blast ရဲ့ sensitive အဖြစ်ဆုံး organ ကိုပြပါဆိုရင်တော့ကျွန်တော်က ear ပါဒီ blast တစ်ခုဖြစ်ပြီးတဲ့အချိန်မှာတော့သူကဒီရုပ်တရက်နားမကျနိုင်တာတော့ဖြစ်နေပါတယ်အဲ့ဒါလည်းသူကသူနာရီနေခံကြတဲ့အချိန်မှာတော်တော်ပြန်ပြီးတော့ကြောက်ပါနိုင်ပါတယ်အဲ 30% ခံစားရတဲ့လူနာရဲ့ 30% ကတော့ဒီလုံးဝအမြဲတမ်းနားမကျနိုင်တဲ့ဒီဖြစ်သွားနိုင်ပါတယ်တချို့ရိုင်းပြင်းပြတဲ့နေရာလူတွေကတော့ကျွန်တော်ဒီ tympanic membrane ဆိုခေါ်တဲ့ဒီဒီနားထဲမှာရှိတဲ့အမေးပါလေးကပေါက်သွားတာမျိုးလည်းဖြစ်နိုင်ပါတယ်အကဲမြာ lens ကိုထိခဲ့မယ်ဆိုရင်တော့သူကဒီ morbidity or mortality က greatest ဖြစ်ပါတယ်အဲ့တော့ဒီpulmonary blast injury ရဲ့ consistent sign လို့ပြောရင်တော့ hemorrhage ပါအဲ့ဒီမှာဒီလူနာကဆိုရင်သူကရုပ်တရက်အမြန်ပေါ့နော်ဒီအသက်ရှူဆိုင်ရဲ့အသက်ရှူတာဟိုပုံမမှန်တော့ပဲ ਨੇ နောက်ပိုင်းကျရင်ဒီ ventilatory support လိုတဲ့အထိတော့ဖြစ်နိုင်ပါတယ်အခြားရနိုင်တဲ့ pulmonary injuries တွေကိုပြောပြပါဆိုရင်တော့ကျွန်တော် pneumothorax ရနိုင်တယ် hemo ရနိုင်တယ် pneumonia standard ရနိုင်တယ် now subcutaneous emphysema ရနိုင်တယ် now air emboli ရနိုင်ပါတယ်အဲ့တော့ AM line ပေါ့နော် AM line ကဘာကြောင့်ဖြစ်လာလဲ။အဲ့တော့ရုပ်တရက်ဒီ trauma ကြောင့်မဟုတ်လို့ပေါ့နော်။ဒီ alveolar နဲ့ဒီ venous ကြားတဲ့ fistula နေသူကထွက်လာခြင်းဖြစ်ပါတယ်။ early mortality ရဲ့အဖြစ်အများဆုံးအားလည်းဖြစ်ပါတယ်။အဲအရင်ဒီ pulmonary hemorrhage ကပုံပြင်းထန်လေးလေဒီ embolism ပို့ပြီးတော့ဖြစ်ပေါ်လာတယ်ပို့ chance များလေးလေးလို့ပြောပါတယ်။နောက် GI ရဲ့ blast injury ဆိုရင်သူကဒီ tissue တွေ tearing ဖြစ်တာနဲ့ hemorrhage ဖြစ်ပါတယ်အဲ့တော့ဒီ
plus wave ကဒီ water မှာ propagation ဖြစ်ပြီးွားရေဆိုတော့ GI plus injury ကပို့ပြီးတော့ဖြစ်ဖို့ chance များပါတယ်အဲ့တော့ GI hemorrhage နဲ့ဒီ perforation ਨੇ ဘယ်မှာဖြစ်များလဲဆိုရင်တော့ lower small intestine or cecum အဲ့နားမှာဆိုဘာလို့ဖြစ်လို့များလဲဆိုတော့ gas ကအဲ့ cecum တို့မှာသွားဆူနေတဲ့အတွက်ကြောင့်မို့လို့ကျွန်တော်က lower small intestine နဲ့ cecum မှာပို့ပြီးတော့ဖြစ်နိုင်ပါတယ် the secondary plus injury ပါအဲ့တော့ဒီ probable object တွေကဆိုရင်ဒီ victim ကိုသွား strike လုပ်တဲ့ချိန်တွေထွက်လာနိုင်ပါတယ်သူက penetrating နေနေလဲလာနိုင်တယ်လို့ blend နေလဲလာနိုင်ပါတယ်ဒါပေမဲ့ tertiary blast injury ကဆိုရင်တော့သူကဒီ blast wave ကြောင့်ဖြစ်တဲ့အရာတွေကဆိုရင်သူက victim ကိုသွားပြီး probable လုပ်တဲ့အချိန်မှာ trap ပေါ်လာနိုင်ပါတယ် tertiary ရတော့ combined blast injury ဆိုလည်းရှိပါတယ်အဲ့တော့ဒီဘယ်ချိန်မှာဖြစ်မလဲဆိုတော့ primary blast injury ဆိုရင်ဒီ setting of the secondary or tertiary blast injury ရဲ့ bounce ရဲ့ elation and toxic exposure radiation နဲ့ပတ်သက်ပြီးတော့သူက accident မှာဆိုတော့သူက combine ဖြစ်နိုင်ပါတယ်အဲ့ blast injury ဖြစ်ရင်ကျွန်တော် pre hospital management အနေနဲ့ကဘာလို့မလဲဆိုတော့ဒီ primary ပထမကလောက်မှာတော့ကျွန်တော် life support နဲ့ extrication ပါအဲ့တော့ဒီအဆောက်အဦတစ်ခုက collapse ဖြစ်ပြီးဆိုရင်တော့အခြေအနေမျိုးမှာဆိုရင်တော့ mortality က 90% လောက်ထိတက်သွားပါတယ်အဲ့တော့ blast injury ကိုကျွန်တော်တို့ကဒီပုံမှန်လုပ်နေကြ rapid triage examination နဲ့ကျွန်တော်တို့တေချာတော့ assess လုပ်ဖို့ကတော့မသိကြပါဘူးမလုပ်နိုင်ပါဘူးအဲ့တော့ကျွန်တော် history မှာဆိုရင်ဘယ်မျိုးစားပေါက်တာလဲ explosive ကဘာလဲဘယ်လောက်များလဲနောက်တစ်ခုကဒီထိရောက်တဲ့ဒုနာကဘယ်မှာရှိနေလဲနောက် blast နဲ့ဆိုရင်ဘယ်လိုနေထားရှိလဲအော် blast ID blast injury ဖြစ်တဲ့အချိန်မှာ victim ကဘာလုပ်နေလဲနောက်တစ်ခုကဒီမီးတွေနောက်မီးခိုးမှုန်တွေအဲ့ဒါတွေကလည်း inhalation နဲ့ဒီအသက်ရှူဆိုင်အသက်ရှူလမ်းကြောင်းဆိုင်ရုပ်ဒီဒဏ်ရာများဖြစ်နေလားဆိုတော့ရှင်းကြည့်ရပါမယ်ဒီနောက်တစ်ခုကခေါင်းတွေဒီရင်ဘတ်တွေဘိုင်းတွေကိုတို့ကကြာတော့ orientation ဘယ်လိုနေလဲဆိုတာတေချာ history မေးရပါမယ်ဟော hospital management ဆင်းရောက်လာပြီဆိုရင်တော့ကျွန်တော်ထုံးစံတိုင်း ABCD နဲ့ပဲသွားပါမယ်ဟော airway နဲ့ ventilation management လုပ်မယ် oxygen ပေးမယ်ပြန်ပြီးမျက်စိပဲပြီးလို့ချင်း MRI ရှိမှရှိကြည့်မယ်ပြီးရင် positive pressure ventilation နဲ့ general anesthesia ပါလို့ဟုတ်လိုရလို့ရှိရင်တော့ကျွန်တော်တို့ကဖြစ်နိုင်လို့ရှိရင် surgery တော့ 24 to 48 hour လောက်ထိတော့နောက်ဆုတ်ထားသင့်ပါတယ်ဟုတ်ဒီတိတိတတ blast injury ရတဲ့ patient တွေကိုတော့ကျွန်တော်တို့ abdominal fenestration ရိုက်ဖို့စဉ်းစားဖို့လိုပါတယ်အဲ patient ဥမာတော့ sign နဲ့ symptom တွေရှိတဲ့ patient ဆိုရင်တော့ကျွန်တော်တို့လိုရရင် CT scan abdomen ကို pelvis ရိုက်ဖို့လိုပါတယ်အဲဒီလူနာပြီးမှာပဲတခါလေဒီနာ both ears ကို hearing ကိုတခါလေ test လုပ်ဖို့လိုပါတယ်အဲ wound management အနေနဲ့ ADD tetanus status ထုတ်လို့မယ် local exploration လုပ်မယ် delay primary closure လုပ်မယ်နောက်ပြီးတော့ကျွန်တော်တို့ဒီ antibiotic ကိုကျွန်တော်ပေးမယ် IV ပေါ့နော်အဲ special scenario နေနဲ့ပေါ့ဆိုရင်တော့သူကဟို walking spat bone လို့လည်းခေါ်တယ်ပေါ့နော်သူကများသောအားဖြင့်အဲ့ဘုံမှာဆိုရင်ဆယ်ဘောင်းကနေပေါင်း30လောက်ဒီပါတယ်ဘာတွေပါနိုင်လဲဆိုတော့သူကအမှ knees to pots to bone earrings နဲ့အတော့ဒီ secondary blast elements တွေပါနိုင်ပါတယ်အဲ့တော့ဘုံမာတွေကလည်းဘုံမာတွေမှာလည်း HIV ရော hepatitis B ရောလည်းရှိနေပါသေးတယ်recognition အနေနဲ့ကျွန်တော် stay alert ဆိုပြီးတော့အတူကောက်မှတ်ထားပါတယ်။ ear ကြ alone and nervous ပါ။ l ကကြ loose and odd barking clothing လို့မယ်။ ear ကြ exposed wire လို့မယ်။ပြီးရင် r ကြ rigid mid section explosive device or other weapon နောက် tighten hands may hold detonation device နဲ့ကျွန်တော် recognition လုပ်ပါတယ်။ radiation dispersal device ကကြတော့သူကဒီ explosive တခုပါပဲအဲသူကဒီ radio nuclear ကို disseminate လုပ်ဖို့အတွက်သုံးပြရဖြစ်ပါတယ်တတိပုံးလို့လည်းခေါ်တယ် nuclear explosion ရောပြင်ဖြစ်လိဖြစ်တာမဖြစ်ပါဘူးသူကဒီ device ကဆိုရင် explosion မတိုင်ခင်မှာဆိုရင်သူကဒီ radiation အများဆုံးထွက်လာနိုင်ပါတယ် radiation management radiation ကြောင့်တည်တဲ့သေဆုံးမှုတွေဆိုရင်တော့ delay ဖြစ်တတ်ပါတယ်အဲ့တော့ radiation exposure management of conventional injury and acute life threat တရားဆိုရင်သူကဒီ radiation exposure တွေပို့ပြီးတော့ precedent လောက်တက်ပါတယ်။အဲ injury first လုပ်မယ်ပြီးရင် contaminate လုပ်ပါမယ်။ situational awareness of the secondary device
তোয়া যারা দি টেরেস পমিনিয়ানি ঠলা ইমাজিন দি ট্রেন্ড হুয়া নর্দার্ন আয়ারল্যান্ড মা সাবি রক তো পবি আগে বাই র দি প্রথম সাদন ইউএস মা ঠাকুয়া খুনা সা ঠাকুয়া কোজা খুমা সন জর্জিয়া মা তো মারে নতুন নিগম চৌ পিও মেসো ন চনরা ব্লাস ইনজুরি আছে তো আ ডিটেরেস ইয়ে চেঞ্জ হাম মুড কুনি নে চাসি মা আতি রে র ঠিক আ ঠিনা নে ইনজুরি লো পিও মেসো ইয়ারস এ ল্যান্স এ ইন্ডাস্ট্রি এ ঠিনাই মারে ဒီဟိုမီဆိုင်ပုံပိုင်းနဲ့ကိုတော့ကျွန်တော် recognize လောက်ပြောခဲ့သလိုပဲဒီ alert နဲ့ပဲညီမပဲရပါမယ်ဟုတ်ကဲ့ပါ